ရလေးရဲတော်ဘုဒ္ဓကသောကျောင်းသားများဟုဆောင်ပြီးပညာရေးသိတွင်ပြည့်တွေ့တိုက်ပွဲကော်မတီကတောင်းဆိုဆန္ဒပြခဲ့ကြတာကြောင့်ကျောင်းသားတွေသကန်းကိုဇန်နဝါရီလ23ရက်နေ့မှာမှာဖြိုခွင့်ခဲ့ပြီးတစ္ဆာချောင်းရေးနေမှာကျောင်းသီးကန်းဦးတွေနဲ့ကျောင်းထုတ်လိုက်ရတာလို့ပါမောကချုပ်ကဒင်းသာရှင်လုံးကမှာပြောဆိုခဲ့ပါတယ်။ပိုင်းခါကြီးလေးမှာတက္ကသိုလ်ဒီဂရီကောလိပ်ကောလိပ်သိပ္ပံများနဲ့စ
ဒီစီစဉ်ပေးခဲ့ခြင်းဖြစ်ပါဒီ6ရက်နောက်တစ်ခါကျောင်းစီကန်းဆိုင်ရာပြုမှုတည်အဲ့ဒီအရကျွန်တော်တို့ကဆောင်ရွက်ရတာဖြစ်တဲ့ကြောင့်ဒါသူတို့ပုံမှန်မူတည်သူတို့ပုံမှန်မူတည်တယ်ဆိုတာဘာလဲဆိုတော့ကျွန်တော်တို့ကသူတို့တင်နှမ်းမှရက်ဆဲလိုက်သူတို့လိန်မာမယ်သူတို့ကောင်းမယ်ဆိုရင်နောက်ဥမာထားရအောင်သူတို့ပြုမှုတွေမကျွလွန်တော့ဘူးတခြားအားတွေရှိမယ်ဆိုရင်ကျွန်တော်တို့ကျောင်းပြ
ွားမယ်ဆိုတာကိုတိုင်မီမီဆက်လက်တိုက်သွားမှာလည်းဖြစ်ပါတယ်။ကြောင်တုတ်တဲ့ဘောမှာဘယ်လိုသဘောထားမချက်မှမပေးချင်ဘူးလို့ရန်တော်ဘုံတက္ကသိုလ်ဘဂဒဥက္ကရာကပြောပါတယ်။ကျွန်တော်တို့လုပ်ခဲ့တဲ့လုပ်ရက်ကကျွန်တော်ကောင်းဆုံးလည်းမဟုတ်ဘူး။တို့ရန်တော်ဘုံဒီကျောင်းထဲအတွက်ကောင်းဆုံးလည်းမဟုတ်ဘူး။တိုင်းကလုံးမှရှိတဲ့ကျောင်းသားကျောင်းသူတွေဆရာဆရာမတွေပညာရေးဝန်ထမ်းတွေအားလုံးကောင်းဆုံးတဲ့ကျွန်တော်တောင်းဆိုခဲ့တာဖြစ်တဲ့အဲ့လိုတောင်းဆိုခဲ့တဲ့လုပ်ရက်ပေါ်မှာကျွန်တော်ကျောင်းလုပ်ခံရတဲ့ကျွန်တော်အနေနဲ့ဘာမှတုံ့ပြန်တော့မှလည်းမဟုတ်ဘူး။ဘာမှလည်းဒီအိုက်ပေါ်မှာမချက်မပေးလို့ဒီကိစ္စအပေါ်မှာကျွန်တော်အသနာခံတာဘယ်တော့မှတိတ်မလို့ပါဘူး။ဒါဆိုကျွန်တော်တို့တဲ့လုပ်ရက်ကတော်တော်အမှန်တရားနဲ့လောက်တာဖြစ်တယ်ကျွန်တော်ယုံကြည်ကြရကျွန်တော်တို့ဖြစ်သင့်ဖြစ်လိုက်တဲ့အရာတခုကိုကျွန်တော်အခုချိန်မှာတောင်းဆိုခဲ့တာဖြစ်တယ်အဲ့တော့အဲ့တောင်းဆိုမှုတောင်းလို့ခင်လိုက်တဲ့ပုံမှာကျွန်တော်အတဏ္ဍာကတင်ပြီးတောင်းရတာမဟုတ်ပါဘူးပညာရေးစိတ်တုံးမြင့်ပေးရေးတိုက်ပွဲကော်မတီအနေနဲ့ကျောင်းမှာဖြစ်သီးထားတွေမရှိသလိုတိုင်တန်းထားတွေမရှိတဲ့အတွက်အရေးယူဖို့မရှိဘူးလို့မန္တလေးရက်တက်ဖွဲ့မှုကဆိုပါတယ်ကျောင်းတုတ်ခန်းသူကျောင်းသား9ဦးနဲ့ကျောင်းသူ5ဦးဖြစ်ပါတယ်ကျွန်တော်အောင်အောင်နိုင်ပါ